Primero, tener tu tiza chima con ya, la chica chima, la chica tener que te hablo, quitarlo. Chica chima, tienes ya, y sin chica ni ya, ya, le mandan en el chocha, le voy a dar, yo sé, ah, para chima, que vivir de un día, piche marro, tener un mate ya, voy a enseñar, que nada, te visto ya. Pero si en papi, ¿a quién? ကိုယ်ရှင်ဤနှုတ်ကပတ်တရားတော်ကိုတာသမီးတို့အသုံးပြုပြီးဤနေရာ၌ကိုယ်ရှင်သင်ကြားပေးပါ။ဤနေရာ၌ကိုယ်ရှင်ကိုယုံကြည်နိုင်သောအစွမ်းတကူခွန်အားများဖြင့်ပြေဝါစီလိုမူပါ။မယုံကြည်နိုင်သောအမှုအရာအလုံးစုံကိုကိုယ်ရှင်ယေရှုခရစ်တော်ဘုရားသခင်နာမ၌ရိုက်ချိုးခြင်းဖြစ်ပါသည်။ကိုယ်ရှင်ဤနေရာ၌ကိုယ်ရှင်နှုတ်ကပတ်တရားတော်လွတ်လပ်စွာလှူရှားရွေး ကိုယ်ရှိတုန်တင်ခြင်းဒီအမှန်တကယ်ပဲအသက်တာတိုင်းနဲ့ထီရောက်စီလို့ပါပါဘုရားခင်ကိုညင်တော်ဘုရားပြုစောင့်ကျေးဇူးတော်ကိုချီးမွမ်းလေးရှင်နာမနဲ့ဆက်ကြပါဤအာမင်ကျွန်တော်လူငယ်ရဲ့ဘက်တွေကကျွန်တော်တို့အတူတကွာဆူတောင်းခြင်းနဲ့ပတ်သက်ပြီးစင်ငင်ခဲ့ကြတယ်လို့တူတကွာဆူတောင်းခဲ့ကြတယ်ဆူတောင်းခြင်းနဲ့ပြောတဲ့အခါမှာပြည်နဲ့ကမကျွန်တော်လူငယ်ရဲ့ဘက်ကလည်းကျွန်တော်တူတကွာလ
တညာပေးနိုင်တယ်လို့ကျွန်တော်တမချမ်းသာနဲ့လည်းကျွန်တော်တို့တိတိကျကျကျွန်တော်တို့ဆွေးနွေးခဲ့တယ်ယုံကြည်ခဲ့တယ်အဲ့ဒီတစ်ပတ်တော်တုန်းကကျွန်တော်ပညာယတနာအကြောင်းပို့ပြီးတော့လေးပညာဉာဏ်ပညာနဲ့ပတ်သက်ပြီးတော့ဘုရားသခင်ဘယ်လိုများသွန်သင်တာလဲဆိုတာကိုကျွန်တော်ပို့ပြီးတော့အာယုပြုမိရဲ့စင်ញင်မိတယ်ပေါ့နော်အဲ့လိုစင်ញင်မိရင်လည်းကျွန်တော်ဒီပုံမြင်လေးတစ်ပုဒ်ကိုသွားတရရတယ်အဲ့တော့ကြားရမှာပါဒီပုံမြင်လေးမကြားမကြားကြားရပြည့်ပုံမြင်လေးကိုရှင်လာအကယ်၍များဒီအချိန်မှာကောင်းတဲ့တမန်တစ်ပါးကပေါ်လာပြီးတော့ဒါမှမဟုတ်ရင်လည်းပုံမှန်ကြားနေကြတဲ့သတိတစ်ပါးပေါ့နော်ဘာလို့သတိဖြစ်လဲတော့ကျွန်တော်လည်းမသိဘူးလားဒါသတိမှာပေါ်လာပြီးတော့လာမင်းပဲဒီမှာမင်းလိုရာဆုတခုတောင်းပါဆိုသူတို့ဘာတောင်းလဲပြည့်ပဲဆိုကဲပြည့်မယ်ပြည့်မယ်မင်းတို့ဆုတခုပြည့်မယ်တောင်းပါလို့ပြောရင်ကျွန်တော်ဘာဆုတောင်းမလဲအဲ့တချို့လည်းပြောမှာပေါ့ဒေါ်လာတစ်တန်းလောက်ရတော့တော်ပါပြီဆရာရဲ့ဟုတ်လားဒါမှမဟုတ်ဒေါ်လာတစ်ပြတစ်ပြလည်းများပါတယ်ဒေါ်လာတစ်တန်းလောက်ဆိုတော်ပါပြီလားတန်းတော့များသေးလားလားအထားလိုက်ပါဆရာရဲ့ကျွန်တော်လော်တိုလေးပေါ့တော်ပါပြီလို့ပြောမလားကျွန်တော်စဉ်းစားမိတယ်နည်းနည်းဟုတ်လားတခါတော့လူသိရှင်ကြားဒီဖျားမဲ့ဝါဒီတယောက်ရှိတယ်သူ့မေးတယ်မင်းဘယ်လိုသက်သေရရင်ဖျားကိုယုံကြည်မလဲတဲ့ဟိုကျွန်တော်ကတော့ဒေါ်လာတစ်သန်းလောက်ကျွန်တော်ဆွစ်ဇာလန်ဘန်တန်းမှာကျွန်တော်နာမည်နဲ့ရောက်နေမယ်ဆိုယုံကြည်ပြီးမယ်ထင်ပါတယ်ဟုတ်ပြီကျွန်တော်ကစဉ်းစားပြီโอเคဒေါ်လာ1ဘီလီယံရပါပြီထားပါတော့ဒေါ်လာ1ဘီလီယံဒီနေ့ရပြီမနေ့ကသိမယ်ဆိုရင်ကျွန်တော်တို့ကျင်းတတ်ပါလားဒေါ်လာ1ဘီလီယံရပြီတော့ဒေါ်ဝီတာဖြစ်နေမယ်ဆိုရင်ကျွန်တော်ကျင်းတတ်ပါလားအဲ့လိုစဉ်းစားမိလာတဲ့အခါမှာတချို့ကလည်းငါတို့လဲပတ်ပြီးတောင်းပါဘောလားဒေါ်လာ1ဘီလီယံရပြီစမ်းစမ်းမမပျော်ပျော်ရွှင်ရွှင်နဲ့သတန်းစီနေထိုင်ခြင်းပါလေဆိုတော့တောင်းစုတစ်ခုပဲပြုမလားဟာကျွန်တော်တကရရတာကလည်းတားရှိုးထိုင်ပြန်လာမြင်မြင်ပါဆိုတဲ့ပုံစံမျိုးနဲ့အဲ့တော့ဒါနဲ့ဘာတွေဘယ်လိုစဉ်းစားမိလဲဆိုတော့ကျွန်တော်တမန်ကျမ်းစာမှာဘုသူ့ကြောင့်ဖတ်ပြလို့လဲဆိုတော့ရှောလမုန်ကြီးကြောင့်ဖတ်ပြလို့ပြောတယ်ဓမ္မရဆိုရင်တတိယဆောင်ခန်းကြီး3ငွေ95မှာကြည့်ရင်ရှောလုံးဘုံမင်းကိုကောင်းတဲ့ဓမ္မလမ်းမို့လားသတိလမ်းမို့ထောရဖျားသခင်ကအိမ်မက်ထဲမှာထင်ရှားပြီးတော့မေးတယ်ကျွန်တော်ဖတ်ချင်ပါတယ်ထုံမျိုး၌ထောရဖျားသည်ညကအိမ်မက်တွင်ရှောလုံးဘုံအားထင်ရှားလျက်ငါပေးရမည်စုကိုတောင်းတော်ဟုဖျားသခင်မိန့်တော်ကြီးရှောလုံးဘုံကလည်းကိုရော်ဤကျွန်ကျွန်တော်၏အဖဒါဝိဒ်သည်ရှိတော်၌သဘောဖြောင်း၍တမန်တရားဖြောင်းမှတ်ခြင်းတရားအတိုင်းကျင့်သည်နှင့်အညီသူ၌များစွာသောကျေးဇူးကိုပြုတော်မူပြီးယနေ့တွင်ရှိသည့်အတိုင်းသူ၏ယာဇပလင်ပေါ်မှထိုင်ရသောသားကိုသူအားပေးသနာတော်မူသဖြင့်သူ့ဖို့ကျေးဇူးတရားကိုစောင့်ရှောက်တော်မူပြီးဓမ္မရဆိုတရားဆောင်ခန်းကြီး၃ငွေ95ဖြစ်ပါတယ်ယခုမှကျွန်တော်၏ဘုရားသခင်ဒါဝိဒ်ဘုရားကိုယ်တော်ကျွန်ကိုအဘဒါဝိကိုစားရှင်းနေအရာ၌ခန့်ထားတော်မူ၏တို့ရတွင်အကျွန်ုပ်သည်သူငယ်ဖြစ်ပါ၏ထွက်ဝင်ခြင်းကမတတ်နိုင်ပါရွေးချယ်တော်မူ၏အရေးအတွက်အားဖြင့်အတိုင်းမသိများပြားစွာသောကိုတော်ဤလူမျိုးကြီးအလယ်၌ကိုတော်ကျွန်ရှိပါ၏တို့ဖြင့်ကိုတော်ကျွန်သည်ကိုတော်ဤလူတို့ကိုတရားစီရင်နိုင်မည်အကြောင်းကောင်းမကောင်းကိုပိုင်းခြား၍သီးတတ်သောဉာဏ်ကိုပေးသနာတော်မူပါဤများတော့များစွာသောကိုတော်၏လူတို့ကိုအဘယ်သူသည်ကိုလိုလျောက်တရားစီရင်နိုင်ပါမည်နည်းဟုတောင်းလျှောက်၏ထို့သောမို့ထို့သော
ရှောင်းလုံးတောင်းလျှောက်သောပထနာစကားကိုသာဝရဘုရားသည်နှစ်သက်တော်၏ဘုရားခင်ကလည်းတင်းသည်တာရှိသောအသက်ကိုမတောင်းစီးသိမ်ကိုလည်းမတောင်းရန်သူတို့၏အသက်ကိုလည်းမတောင်းတရားစီရင်ကတတ်နိုင်သောဉာဏ်ကိုသာကိုယ်အဖို့တောင်းလျှောက်သောကြောင့်သင်တောင်းလျှောက်သည့်အတိုင်းငါပေး၏ရှေးကာလ၌သင်နှင့်တူသောသူတယောက်များမဖြစ်နောင်ကာလ၌မဖြစ်နိုင်အောင်ဉာဏ်ပညာနှင့်ပြည့်စုံသောစိတ်ဝိညာဉ်ကိုသင်အားငါပေးထိုမှတစ်ပါးသင်နှင့်တူသောရှင်ဘုရင်တယောက်ကိုမြသင်လက်ထက်၌မရှိစေခြင်းကသင်မတောင်းသောစုစည်းစိမ်ဥစ္စာဂုံအတရေကိုငါပေးသင်အဘဒါဝိကျင်းသည့်အတိုင်းငါလမ်းသို့လိုက်၍ငါစီရင်ချက်ငါပြည့်ညက်တဲ့ငါစီရင်ချက်ပြည့်ညက်တရားတို့ကိုစောင့်ရှောက်လျင်တားရှိသောအသက်ကိုလည်းငါပေးမည်ဟုမိန့်တော်မူသည်။ရှောလမုန်၏နိုး၍အိမ်မက်ဖြစ်မှန်းကိုသိ၏။တပန်ယေရုရှလင်မြို့သို့သွား၍ထာဝရဘုရား၏ဗဒိန်ရှင်တစ်တာတော်ရှေ့မှရက်လျက်မိရှိုရာယေမိတ္တာရာယေတို့ကိုပူဇော်၍ကျွန်းအပေါင်းတို့အဖို့ပွဲကိုစီရင်တော်မူ၏။ဒီပြည့်ပြည့်ကကျွန်တော်တိုင်းနေတဲ့ပြည့်ပြည့်ဖြစ်ပါတယ်။ကျွန်တော်ငငယ်လေးတော့ဒီစုတော်ကြတော့ကျွန်တော်အများနဲ့တောင်းနေစုတော်ကြတဲ့မှာတခုပေါက်နေပါတော့။အဲဒီမှာဘုရားခင်ကပြောတယ်ရှိကောင်တော့ငါလာမရှိဘူးဆိုတော့ကိုတော့တူးကျင်တယ်မရဘူးမရှိတော့ဆိုတော့ဘုရားဆိုတော့ကျွန်တော်အစင်လာဖြတ်ကားကျင်တဲ့သဘောရှိခဲ့ပူပါရယ်နော်ဟုတ်ပြီဒီမှာဆင်းရင်ကြည့်လိုက်မယ်ဆိုရင်ရှောင်းဘုံကလူလေကြပြီးတော့စကလုံးတန်းတန်းစီစီပြီးတောင်းလျှောက်တာမဟုတ်လားကိုတော့ကျွန်တော်ဉာဏ်ပညာရှိပြီးဥစ္စာကျွယ်ဝတာအတ္တတာရှည်ခြင်းပါတယ်ဘုံအသေးဒါမျိုးတွေမလာဘူးဒီမှာပြောရလဲဆိုတော့ကိုတော့ဒီလူတွေအများကြီးရှိတယ်ကျွန်တော်ဘယ်လိုသွားစီရင်နိုင်ပါလဲဒီလိုအလုံးဒီကိုရောကိုရောပေးတဲ့ဒီလိုအလုံးစီရင်တဲ့ဉာဏ်ပညာကျွန်တော်ပေးပါသူတကယ်လို့ကျွန်တော်တခုပဲသူတောင်းလာပြည်တယ်အဲ့ဒီနေရာမှာဆူတောင်းခြင်းနဲ့ပတ်သက်ပြီးတကယ်ရှိတဲ့အရာကိုကျွန်တော်ပြန်သတိရပါတယ်ရှင်မသက်ပြည်ဉာဏ်ခန်းကြီး6ငယ်9ကနေ10မှာပြောရလဲဆိုတော့သင်တို့ဒီဆူတောင်းသောအခါတာသနာပလူကြီးသူအချင်းကြီးသောစကားဖြင့်အထက်ထက်အမွက်ကြနေတို့သူတို့ဒီများသောစကားအဖြစ်မိမိတို့အလိုပြည့်စုံပြီးဟုချင်မှတ်ကြ၏တို့သူတို့ဤသူမပြုတ်ကြနေတော်တကယ်ကြာကျွန်တော်တို့စကားပြောကောင်းရင်ကြားသိင်ကြွေသွားမယ်ထင်တယ်ကြာ။အော်ကျွန်တော်စကားပြောတာလာမှဆူတောင်းတာအဆင်ပြေလိမ့်မယ်လို့ကျွန်တော်ထင်နေကြတယ်။ဒါအားလုံးပြန်ပြီးသတိပေးကြပါရစေ။ဆူတောင်းတယ်ဆိုတော့ကျွန်တော်စကားလုံးလာလာပပသုံးပြီးစီရီထားတဲ့ sentence တွေမဟုတ်ပါဘူး။ဆူတောင်းတယ်ဆိုစိတ်လုံးသားတွေကလည်းတကယ်လို့ရှိရပြားသိင်တဲ့တိုင်းဆက်သွယ်စကားပြောခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီနေ့ဆူမတောင်းတက်ဘူးလို့ဘယ်သူမှမထင်ကြပါနဲ့။စိတ်ထဲမှာတကယ်လို့ရှိလာတဲ့ရပေါ်လာပြီဆိုရင်ကြားသိုံပြောရင်ဒါဆူတောင်းခြင်းပဲဖတ်ကြုံတိုင်းရပြောလဲဆူတောင်းခြင်းပဲအဲ့ကျွန်တော်မလာမပါအားရရကြားသိုံဘယ်စကားလုံးမှသွားကြည့်အောင်လို့မရပါဘူးဟုတ်ပြီအဲ့တော့ရှောင်းမဆူတောင်းခြင်းပြန်ကြည့်မယ်ဆိုရင်လေသူဒီနေရာမှာကောင်းမကောင်းပိုင်းခြားပြီးတဲ့ဉာဏ်ကိုသာပေးသနာတော်မူပါဆိုပြီးတော့ဒီတောင်းတယ်ဒီတောင်းတဲ့တောင်းမှာပါရတဲ့လူများဤအကျိုးအတွက်သူပြားတဲ့ကရှင်ဘုရင်ရလိုက်ခံတာတော့အဲ့တော့ဒီလူတွေရဲ့အကျိုးအတွက်ဒီဉာဏ်ပညာကိုသူ့ဘက်တော်သူပြောတာမဟုတ်ဘူးတောင်းတဲ့ကဘာသူပါလဲရတယ်သူမတောင်းတဲ့စီးသိမ်ဥစ္စာရတယ်ဘုံမတည်ရရတယ်အဲ့တော့ဟိုကျွန်တော်တခုပါကျွန်တော်သတိရဟဲ့လားညာဖျားတယ်ဆိုကျွန်တော်လူလေကြပြီးတောင်းလျှောက်ကြမလို့ပေါ့ဟဲ့လားကိုတော့ငါဒီလိုချုပ်လိုက်ဒီလိုချုပ်လိုက်မလုပ်ပါနဲ့ကိုတော့လူလေကြောက်လည်းပြပါဦးကျွန်တော်ရွေးရွေးသားသားစိတ်ရင်းကန်နဲ့တောင်းလျှောက်ဖို့ရံပြပထမဆုံးပြောနေပါတယ်ဒါစကလုံးအများကြီးလည်းမလို့ပါဘူးဖျားတယ်ကျွန်တော်တို့တကယ်တောင်းကျင်တာကောင်းဆောင်လိုက်ပါ။အဲတောင်းလျှောက်လိုက်ပြီးတဲ့ဆိုတဲ့ကောင်မှာဒီနေရာမှာရှောင်းမောင်ကဉာဏ်ပညာကိုတောင်းလျှောက်တာတော့မာသူ့ရဲ့အကျိုးအတွက်ဒီကောင်မဟုတ်ဘူး။အခြားသောသူတွေရဲ့အကျိုးအတွက်တောင်းလျှောက်ခဲ့တာကိုတွေ့ရတယ်။အဲတော့ရှောင်းမောင်ကဘယ်လိုလုပ်လဲဆိုတော့ကျွန်တော်အားလုံးသိတယ်။ဘယ်လိုလုပ်လဲဆိုတော့ရှင်းပြီ။အဲတော့ရှင်းပြီးလောရတဲ့အကြောင်းသူစီရင်ခြင်းကိုလုပ်ရတော့မယ်။သူတို့စီရင်ရမယ်ဆိုတဲ့ကောင်မှာသူ့နေရာကိုကျန်တဲ့ပေးရတဲ့ပါပါ။ကျန်တဲ့ပေးရတဲ့တကူအနာနေရာမှာသူအလွယ်လွယ်အမှန်မှမတုံးကြည့်ဘူး။တော်တော်စလွယ်မှပြီးတုံးပြီးမှသူဆိုရင်သူမလို့တိကျပြောလိုက်ဒါတွေကိုဘယ်သူကကိုအလိုရောက်စီရင်နိုင်မှာလဲကိုရောရှင်ကဘုရားသခင်ဘုတတ်နိုင်ပါလေအဲ့တော့ကိုရောရှင်ကဉာဏ်ပညာပေးပါအဲ့တော့သူကပြောလေသူတောင်းတဲ့စုကဘုရားသခင်အလိုနဲ့ဓာတ်ရိုက်ညီနေတယ်ကျွန်တော်အားလုံးသိပါတယ်တမန်ကျမ်းစာမှာကြည့်လိုက်ရင်ဘုရားသခင်ကကျွန်တော်တို့ခန့်အပ်တဲ့နေရာကျွန်တော်တို့ပေးရတဲ့စုပြည့်စုပွားများစေခြင်းတော့မှန်ကန်စွာသုံးဆွဲစေခြင်းတော့ဘုရားသခင်ဖြစ်ပါတယ်အဲ့တော့ကျွန်တော်မေးခွန်းတစ်ခုပေါ်လာတယ်သာဝရဘုရားသခင်ကဒီလိုမျိုးဉာဏ်ပညာကိုရှောလမုန်တယောက်တည်းကိုပေးချင်တာလားအဲ့တော့ဒီမှာတော့ရေးရတဲ့ရှေးကာလ၌သင်နှင့်တူသောတရားဝန်ဖြစ်နောင်ကာလ၌မဖြစ်နိုင်အောင်ဉာဏ်ပညာနဲ့ပြည့်စုံသောစေဝိညာဉ်သင်ဟန်ကပေးတယ်။အ
တော့ဒီလိုမင်းညာပညာလို့ကျွန်တော်ရလိုက်ပါမလားဆိုရင်မေးဖို့နေထွက်ကောင်းထုတ်ပြီးမယ်ကျွန်တော်ကိုယ်နဲ့ထုတ်ဘူးတဲ့အဲ့တော့ထာဝရဘုရားခင်ကိုတော်တိုင်းရှောလမုန်မိန်နေဆိုတဲ့အတွက်ကြောင့်ကျွန်တော်ဘာလို့ယုံကြည်တာလဲဆိုတော့ရှောလမုန်ကဲ့သို့သောပုဂ္ဂိုလ်ဖြစ်ဖို့တော့ကျွန်တော်မဖြစ်နိုင်ဘူးဘာဖြစ်လဲဆိုတော့ရှောလမုန်ကရှင်ဘုရင်ဘယ်ဘယ်ရှင်လဲဣသီလာပြည့်ရှင်နေကျွန်တော်ဣသီလာပြည့်ရှင်နေမဖြစ်နိုင်ဘူးကျွန်တော်ယူလာပြီးတော့လည်းလာတာမဟုတ်ဘူးဟာကျွန်တော်ဒေသနာကျမ်းတွေရှောလမုန်သခြင်းတွေကိုရေးသားပြုစုပြီးတော့တခါတည်းတမန်ကျမ်းကမော်ကွန်းတင်ဝင်ခံကစာတော်တွေလည်းကျွန်တော်ရေးနေတော့ဖြစ်လာမှာမဟုတ်ဘူးကျွန်တော်ရှင်ပြန်ဖြစ်နေတဲ့ကြောင့်ကျွန်တော်အားလုံးကိုဒီလိုစီစဉ်ဖို့ရှောလမုန်နဲ့ထပ်တူညီတော့ပညာမျိုးနဲ့တော့ကျွန်တော်ပြည့်စုံဒီမှာပြည့်စုံမယ်။ဒါကရှောလမုန်ကတီးသန့်ပိတ်သိက်ဖြားသိမ်ပေးခဲ့တာလို့ကျွန်တော်ယုံကြည်တယ်။ဒါပေမဲ့ကျွန်တော်တို့ကဖြားသိမ်ဉာဏ်ပညာရှိဖို့တကယ်ပဲလိုလားတယ်ပေးဖို့ရလဲစဉ်းစားဖြစ်ပါတယ်။ရှောလမုန်မင်းကြီးကိုရှင်ပြန်ပြစ်ခတ်တော့ကျွန်တော်တို့လည်းခန့်အပ်ထားပါတယ်။ဟုတ်ပြီ။ဘယ်လိုရလဲဆိုတော့ကျွန်တော်တို့အလိုလိုအကြောင်းလေးလာတော့လာကျွန်တော်အားလုံးသိတယ်ကျွန်တော်တို့ဘလို့မတရားမှုပြုသောသူတွေကိုတတိပေးဖို့စိတ်ငယ်သောသူတွေကိုအားပေးနိုင်သောသူဖြစ်ဖို့အားလဲသူတွေကိုထောက်မနိုင်သောသူဖြစ်ဖို့ခတ်သိမ်းသောသူတွေကစိတ်ရှည်နိုင်သောသူဖြစ်ဖို့ယံတုံးမမှုတတ်သောသူဖြစ်ဖို့အချင်းချင်းနဲ့ခတ်သိမ်းသောသူတွေကကာလအစဉ်စူးစမ်းပြီးကျေးဇူးပြုနိုင်သောသူများဖြစ်စေဖို့ယံပြောင်းလဲခန့်အပ်ထားကြအောင်ပြရပြလို့ကျွန်တော်တို့ဒီကနေ့ခန့်အပ်တာကယံပြင်းငိမ့်ဖို့အားလုံးကိုကျေးဇူးပြုဖို့ပြောင်းလဲခန့်အပ်တာရဲ့အဲ့တော့ရှောမုံကလည်းသူ့ကိုခန့်အပ်ထားတဲ့နေရာမှာသူ့တောင်းကိုကြည်ကျင်တကယ်လို့ကျွန်တော်တို့တွေကလည်းကျွန်တော်တို့ရှိတဲ့နေရာမှာတောင်းကိုကြည်ကျင်တဲ့စိတ်နဲ့အဲ့ညာမှာဘယ်လိုပြုရမလဲဆိုတဲ့ဉာဏ်ပညာကိုတောင်းလျှောက်ဖို့ကြားတဲ့လူရှိပါတယ်။အဲ့တော့ကျွန်တော်အခုဘယ်နေရာမှာရောက်နေလဲ။ရောက်တဲ့နေရာမှာရရှိရတဲ့ယာတို့မှာလောက်ကန်ရတဲ့အလောက်ကန်မှာမှန်မှန်ကန်ကန်စုကျေးစုကိုအသုံးချနိုင်သောသူများဖြစ်ဖို့တော်တော်ကြားတဲ့လူရှိပါတယ်။ကျွန်တော်ဘယ်နေရာတကယ်မေးဖို့မေးကြည့်ပြီးသွားပြီလေ။အခုလုံနေရတဲ့လူတွေမှာဖြားတဲ့ငေါ့ဘာလို့စေချင်ဒီနေရာမှာပြားကြံငါ့ကိုဘာလို့စေချင်တယ်ပြားကြံဘုံတော့ငါဘလို့ထင်ရှားစေရပါလဲကျွန်တော်အများဆုံးဖြစ်ပြီကျွန်တော်လည်းလှုပ်လှုပ်ဘူးတဲ့ကောင်ကကျွန်တော်သိတယ်ကျွန်တော်အများဆုံးပါလဲအများဆုံးအချိန်မှာတထည့်ကိုပဲကျွန်တော်မြင်နေပြင်ပြင်တယ်အများနဲ့ညီးတွားနေဖို့ပဲကျွန်တော်တို့ရှိတယ်စူးစူးဘူးတကယ်ကျွန်တော်ပြန်မေးရမှာရှောင်းဖို့ကိုရောဒီနေရာကျွန်တော်ရောက်နေကိုရောကျင်းနေတယ်ကိုရောပို့ရတာကျင်းနေသွားပြီကိုရောထားတဲ့နေရာဖြစ်နေတာကျင်းကိုရောဒီနေရာမှာကျွန်တော်ဘာလုပ်ရမှာလဲကျွန်တော်ဒီညောင်တောင်းဝန်ကြီးအောင်လှုပ်လှုပ်ရမှာလဲကျွန်တော်တောင်းဝန်ပါလေအရှောလုံးတို့ရဲ့ကျွန်တော်တာဝန်သိရဲ့ကျွန်တော်တို့ရှောလုံးဘုံကိုပြားကြံအိမ်မက်ထဲကနေပြီးတော့စတောင်းပေးခဲ့ပြန်တယ်ကျွန်တော်တို့တမာချမ်းစာနဲ့တစ်စင်းပြောရပါတယ်ရှင်ဟာကုတ်ဩဝါဒစာခန်းကြီး1ငယ်ငါးကနေ10မှာကြည့်မှာတွေ့ရတယ်ဆိုတော့သင်တို့တွင်တစုံတစ်ယောက်သောသူသည်ပညာကိုလိုရင်ကဲ့ရဲ့ပြည့်တင်ခြင်းကိုပြုတော်မူပေခတ်သိမ်းသောသူတို့အားစေတနာစိတ်နှင့်ဝေဒနာတော်မူသောပြားတဲ့ရှင်ကိုတောင်းစီတောင်းရင်ရလေဒီတို့ရတွင်တွေးတော်ခြင်းမရှိပဲယုံကြည်သောစိတ်နှင့်တောင်းရပြီတွေးတော်ခြင်းရှိသောသူသည်ကလေခက်၍လှုပ်ရှားတတ်သောလိုင်းတစ်ပုဒ်နှင့်တူ၏ထိုသို့သောသူသည်စိတ်နှခွားရှိသောသူပြုလေသမျှ၌မတီးကြည်သောသူဖြစ်၍သာရပြား၏လက်တော်မှတစုံတစ်ခုကိုရမည်ဟုမထင်မှတ်မထင်မှတ်စေနှင့်အဲကျွန်တော်ဘယ်လိုမြင်မိလဲခလားဖြားကြာကျွန်တော်တို့ကိုချစ်တယ်လို့မြင်မိတယ်ရှောလမုန်ကိုပူဆင်းချရလို့မြင်မိတယ်ခလားသူတို့ဘာတောင်းမလဲတော့တောင်းလိုက်သေးတယ်။ဘာတောင်းမလဲတောင်းလိုက်တော့သူကဉာဏ်ပညာတောင်းတယ်။ဉာဏ်ပညာကျွန်တော်တို့ဘာပြောလဲတခါတည်းဉာဏ်ပညာကိုတောင်းလာတဲ့။တောင်းရပါပြုလဲ။ပြေးမယ်။အဲ့တော့ကျွန်တော်ဒီမနက်မှလည်းစီရင်ကတုတ်တန်ခန်းကြီးနှစ်ညခုနှစ်မှာပါရတယ်။ဖြောင်းမှတ်တော်သူတို့ကိုပညာယတနာကိုတူထားတော့။ဘုရားသခင်ကဖြောင်းမှတ်တဲ့သူတွေကိုပေးဖို့ပညာယတနာအစင်းနဲ့တူထားပြီးသားပဲတဲ့။တောင်းရင်လည်းပေးမယ်တဲ့။ကျွန်တော်ဒီမှာတူတဲ့တော့ကြတဲ့မှာဒီပညာရည်တနာကိုတကယ်တောင်းလိုက်တော့ဘာပါဆက်ရတာလဲရှောလမုန်သင်မတောင်းတော့စီးစိမ်ဥစ္စာခုံတရေကိုလည်းငါပေးပြီပညာတွေလည်းဆက်သွားပြီအသက်တာရှည်ရတော့ခွင့်ကိုလည်းငါပေးပြီကျွန်တော်တို့ဘုရားသခင်အထုံးစံရှိတယ်ဘာမြဲလို့လဲအလိုတော်နဲ့ညီတော်ဆိုတောင်းရင်ကျန်စီရတဲ့ပို့ပြီးတော့ကောင်းတာကိုပေးရတယ်ဘုရားဖြစ်တယ်ပို့ပြီးထူးခြားတာအများကြီးပြုတယ်ဘုရားဖြစ်တယ်အလိုတော်ညီတော်ဆုတစ်ခုတောင်းရင်ကျွန်တော်တောင်းတာလည်းအများကြီးပို့ပြီးပေးရတာဘုရားသခင်ထုံးစံဖြစ်တယ်တော်ဒီနေ့ကျွန်တော်တို့ပုရောရှင်ကငါ့ကိုဒီပညာရည်တနာကိုပေးမှာပဲလို့တိတိကျကျယုံကြည်ခြင်းနဲ့ဆုတောင်းစေချင်တယ်။ကောင်းမှုပဲကျွန်တော်ပြောလင့်ဆိုလိုက်တဲ့စနေပုရောမောတင်ပြီးတော့ပုရောမောဒီပညာပြီးတော့ပုရောရှင်မှာဒီပညာတကယ်ရှိတယ်လို့ကျွန်တော်တို့ယုံကြည်ပြီးတောင်းလျှောက်ကြရအောင်ပြောလင့်ကြရအောင်ပုရောကဘုရားအသက်ရှင်တယ်ဗျာ
တတ်နိုင်တဲ့ဖေယားဂတိတည်တဲ့ဖေယားခံစင်းတဲ့ဖေယားမယ်ဒါတို့ကျွန်တော်မပေးစရာအကြောင်းရှင်တော့ပညာကိုတုံ့နဲ့ကြမှာတုံ့နဲ့ယန္တနာနဲ့တုံ့နဲ့ကျွန်တော်ပြောပြယန္တနာဆိုသဘောတရားကိုမှရှိတယ်ယန္တနာရှင်ဂုံချီလို့တအားကျွန်တော်ဒီကနေပြီးအတီးပွင့်ကိုစားတောက်နိုင်တယ်အချိုးမြက်ကိုစားတောက်နိုင်တယ်ပုံတွယ်လို့ရတယ်ဆိုတဲ့သဘောတွေရှိတယ်အတီးပညာကိုဖေယားသခင်ပေးနိုင်ပါတယ်အကြောင်းမူကဖေယားသခင်ပညာကိုပေးတတ်တယ်နားလည်တော့ကြာတော့ဘာဖြစ်တာဖြစ်တယ်ကျွန်တော်အခုအားလုံးစိတ်နှလုံးကိုယ်ကိုဆင်းနေတယ်တကယ်ဘယ်တော့ငါအဲ့ဒီဉာဏ်ပညာပေးနိုင်တယ်ဒါပေမဲ့အခုချိန်မှာလည်းကျွန်တော်နည်းနည်းဝေဝါးနေတာအကွာကိုတော့သွားပြီးတော့ငါတို့ဟိုလိုက်လိလာဒီလိုကျန်းလာမှာတော့ဟိုဝိညာဉ်ကြီးကလည်းပတ်သက်တာတော့ပဲပါမှာပေါ့ဘယ်လိုသွားပါမှာလဲပညာဉာဏ်တွေအားလုံးရမယ်လို့မဟုတ်ဘူးတမန်ကျန်းလာမှာပြောဉာဏ်ပညာပေးမယ်အလိမ်မှာနဲ့ပြည့်စုံစီမယ်လို့ပြောတာကိုတော့ပေးနိုင်တယ်လို့ယူလာခုနကဝေဝါးနေတယ်မရဘူးတဲ့ကိုယ်တော့ပြင်းမှာပြောင်းမှာတော့ရှော့လို့ရမှာလို့ဒီချိန်မှာချိန်နေပြီးတော့ကိုရောဒီမှာတောင်းရင်တော့ဝိညာဉ်ကြီးရတဲ့ပတ်သက်တဲ့ပညာလေးနဲ့တော့ရမှာပေါ့။ဘုရားပညာတော့မထင်တော့ပါဘူးလို့ဝေဝါနေတဲ့အဲ့လူကဆူလုံးချင်းမပြေဘူး။ယုံကြည်ရတယ်။ကပြားတဲ့ကြောင့်မထားတဲ့ရဲ့စစ်မှန်ကိုသိပြီးတော့တကယ်စစ်မှန်တဲ့ပညာလေးအဲ့တရမှာတောင်းရင်ဘုရားသခင်ငါ့ကိုပြုပေးနိုင်တယ်။ဘုရားသခင်အဲ့ဉာဏ်ကိုပေးနိုင်တယ်ဆိုတော့ကျွန်တော်ယုံကြည်လား။ကျွန်တော်ရင်ကျွန်တော်အားလုံးတကယ်ပဲဒီအချိန်မှာဝန်ခံတောက်လျှောက်နေပါလေ။ကျွန်တော်ကောင်းကင်ဘုရားရှိတဲ့အဖာကျွန်တော်တို့မှာတကယ်ပဲပညာကိုလိုပါတယ်။ကိုရရှင်ပေးပါယေရှုတင်ပါယေရှုနာမနဲ့ဆုတောင်းပါတယ်လို့ကျွန်တော်စိတ်နှုံးနဲ့အခုဘုံခံလိုက်တဲ့အချိန်မှာ။ကျောင်းကနေပြီးဝစီနေရှိပါတယ်။ကျွန်တော်အခုတန်ရောက်စိတ်နှုံးကလည်းတောင်းဆောင်နေတယ်။ကျွန်တော်တကယ်ပဲစိတ်နှုံးပါတဲ့ယုံကြည်ခြင်းနဲ့တောင်းဆောင်လိုက်ပြီဆိုရင်တော့ကျွန်တော်တို့အနေစာကင်းတဲ့ပညာစီးစိမ်ကုန်တရား꽈များလာတော့ကျွန်တော်မျောလိမ့်မိနေပါတော့ကျော်ရောက်လာတော့ထိုင်တော့တင်ပြီးတော့ဒါကငါ့ကိုနားလဲဆိုပြီးတော့ဒီနေရာမှာဘလို့သွားရမလဲဆိုပြန်သိပြန်ပြီးတော့ပဲတော့မျောလိမ့်စိတ်ချခြင်းနဲ့စနေလို့ရတယ်ဒါယုံကြည်ခြင်းပဲကျွန်တော်အနေနဲ့လည်းဒီရာကုတ်ကန်းကြီးတင်ငယ်ငါ့ရှုပ်ငငယ်လေးလာကြည့်ပါရှော်လို့မကြောက်ကျွန်တော်ခဏကငငယ်လေးလာကျွန်တော်တောင်းပါတယ်အမှန်တော့ဘယ်အချိန်မှာစိုက်ကတည်းကနည်းနည်းဆက်တက်လဲဆိုကျွန်တော်ကျန်းစာကျောင်းလာတက်တဲ့အချိန်မှာတော့သတိထားရတယ်။အဲ့တော့အဲ့ဒီအချိန်ရောက်လာတဲ့အခါကျွန်တော်စိုက်ဘလို့လာလို့နည်းနည်းလေ့လာတယ်ကျွန်တော်သူများလည်းစာရွယ်ပဲကူရတဲ့အခါမှာအတန်းမှာပထမတွေပဲရတဲ့အခါကျတော့နည်းနည်းဘဝင်မြင့်လာတဲ့အခါရှိတယ်။ကိုယ့်ကိုတိလာတက်လာရင်ထင်တဲ့အခါမှာလေအဲ့တော့ဘာဖြစ်လာလဲဆိုကျွန်တော်တိလာတက်လာရင်ထင်တဲ့အချိန်အားစာရွယ်ဘာဖြစ်လာလဲဆိုတော့နောက်ပိုင်းဘာမှတိုးတက်မှုရှိတော့ကျွန်တော်ဘာမှဆက်မတက်တော့ကိုယ့်ကိုနားလိုက်တဲ့အခါတမန်ကျန်းစာအခုနည်းနည်းပိုပြီးတင်လာလဲဆိုဖြစ်လာဘယ်ချိန်ကျမှလဲဆိုဟုတ်ကဲ့နားမလည်ဘူးဆိုတော့အမြဲတမ်းပြန်ပြီးတော့တိလာဝန်ခံလာတဲ့အချိန်ကျတော့မှကျွန်တော်ပြန်ပြီးတော့ဟောမြင်လာတယ်ဖျားသခင်ပူအားကိုးရမယ်အဲ့ကြတော့မှလည်းပြန်ပြီးပူနားလေရတော့ဖျားသခင်ပေးလာတယ်ဆိုတော့ကျွန်တော်မြင်ရတယ်အဲ့တော့ဟိုကျွန်တော်ရောပညာနဲ့ပတ်သက်ပြီးကျွန်တော်ကိုယ့်ကိုအရင်သိရမှာပညာရကုတ်မှလည်းပြောရတာပညာကိုဘာလို့လဲလူတော်သူဘယ်လိုတော်သူကိုပြောတော့ပထမတစ်စရာဘာသိဖို့လိုလဲဆိုတော့ကျွန်တော်တကယ်လူရလို့ခံစားမိတယ်ဒီကပညာရဖို့အတားအဆီကျွန်တော်မာနဖြစ်နေတယ်ကျွန်တော်အများအားမသိတယ်ငါတက်တယ်လို့ပြောတဲ့အခါမှာကျွန်တော်ကဟိုလိုတယ်လို့လည်းဖျားသိမှာဝန်ခံမှုမစဉ်းစားမိဘူးကိုယ်တိုင်လေ့လာရမယ်ဆိုတော့ဟိုလေ့လာဖို့လိုအပ်အကြောင်းကိုဘယ်တော့မှစိတ်ထဲပေါ်မလာဘူးဟောရောက်ပါတက်ပါဒါပေမဲ့တချို့ကြတော့စိတ်ကိုဝင်စားရတယ်ဖြစ်နိုင်ပါလေလားဖြစ်နေတာဖြစ်ဖို့မဟုတ်ပါဆိုင်အဲ့တော့တချို့ကြတော့ကျွန်တော်ဉာဏ်ပညာရဖို့ရဲ့ဘာဖျားသိနေတဲ့ဆူတောင်းနေဖို့လိုသေးတယ်ကိုယ်ကိုကိုယ်ကိုရှာဖွေမှတ်သားလို့မရဘူးလားရှာဖွေမှတ်သားလည်းရာသင်္သလောက်ပညာရရှုရှိပါတယ်ဒါကိုဒေသနာကျမ်းမှာတွေ့ရပါတယ်ဒေသနာကျမ်းကပြောရမယ်ဆိုဖျားတဲ့ကိမပါပဲရှာလို့တွေ့နိုင်တဲ့ပညာတွေကိုမှတ်တမ်းတင်လာပါဒေသနာကျမ်းဖတ်ကျွန်တော်အဲ့အသိနဲ့ဖတ်ပါဒေသနာကျမ်းထဲမှာဖျားတဲ့ကိနဲ့ပတ်သက်တဲ့ပညာနှစ်ခန်းသုံးခန်းပါတယ်နံနံတော့ရပါတယ်အများစုကဖျားတဲ့ကိနဲ့မပတ်သက်ဘဲနဲ့စူးစမ်းလို့ဆိုတွေးလာရမယ်ပညာရည်တွေပေါ်ပြရတာအကုန်ကြိုးစားတယ်သူဒေသနာဆရာပညာကိုငါစူးစမ်းမယ်ပညာစူးစမ်းတယ်မိုင်သေးကျောင်းကိုငါစူးစမ်းမယ်မိုင်သေးကျောင်းသူစူးစမ်းတယ်ပျော်မွေ့ခြင်းကိုစူးစမ်းမယ်မူရစ်ခြင်းသူအကုန်လုံးလိုက်စူးစမ်းရသူဖျားမပါပဲစူးစမ်းတယ်သူမှအားလုံးသိပါဒေသနာဆရာမှအဓိကစကားလုံးပါလေအနတ္တအနတ္တအဲ့တော့ဒေသနာဆရာကဒီမှာတစ်ချက်လည်းပြောရလဲဆိုတော့ပညာတရားကို၎င်းလျှက်ပေါ်ခြင်းနဲ့မိုင်မဲခြင်းတို့ကို၎င်းပိုင်းချ၍တိရသောငါငါသည်နှလုံးထိုင်ထုံမှုသည်လည်း
လေးကိုချက်စားသောမှုဖြစ်သည်ကိုရေးပြီးအကြောင်းမူကားပညာများလျင်ညှိုးညင်းစရာအကြောင်းများ၏တိတ်ပံအတက်တိုးပွားသောသူသည်ဝန်းနေခြင်းဥပါဒေယဖျားသခင်မရှိဘဲပညာရှာလို့ရလားရပါလားအဖြစ်လေတိတ်ပံအတက်တိုးပွားလေလေဝန်းနေလေလေပဲညံညံနားလေတာလေလေညံညံစိတ်ညစ်ရလေလေပဲလောကကြောင့်ဒီကနေ့သွားတယ်တချို့တွေကတချို့လိလလိလညာ evolution ဖြစ်နိုင်တယ်ကျောင်းဝင်ဖြစ်နိုင်ပါတယ်ဒီကုန်းကြီးကဘာမသိနေဘာမှမရှိတော့တော့ပါဘူးသူပညာရှင်တွေပါပဲစိတ်တက်ကြယောဂဝင်လာပညာတက်လာလေစိတ်တက်ကြယောဂဝင်လာလေအဲ့တော့ဒီကနေ့နောက်တစ်မျိုးကြောင်းသွားတယ်ခေတ်ကခေတ်ကကြောင်းသွား ice age ကိုကြည့်ကြည့်လို့ဒီလိုဒီမလားဒီကောင်းနေတဲ့ကောင်အများတန်းပျော်တယ်ပျော်လဲပျော်တယ်သူတို့သွားပြီမင်းတို့ကောင်းအဲ့ဒီပျော်နေတယ်အများတန်းဆိုတော့ပြောလိုက်ရမယ်ငေါစိပဲပြောလိုက်ရမယ်ဘာလဲဆိုတော့ငါတို့ကငတုံးနေတယ်အဲ့တော့ငတုံးနေတာပျော်တယ်ဆိုပြီးဒီကနေ့ခေတ်ကြည့်တယ်မှာအထင်ရှိတယ်ငတုံးနေတာပျော်တယ်ကျောင်းဘုံမြတ်ပြောတယ်မျက်ပေါ်ခြင်းကိုလည်းမကြည့်ရအဲ့ဒါလေဒီကိုစစ်စားမယ်မျက်ပေါ်မိုက်ပဲလို့ပျော်ရမယ်လို့မထင်ပါနဲ့တကုံစိတ်ညစ်ရမယ်ညာကြီးမျက်ပေါ်ငါတို့ကတ်တုံးလုံးနေတာပဲကောတစ်ဆက်ဆိုပြည့်ရောကတ်တုံးလုံးနေတာပဲကောအဲ့ဒါလည်းမကောင်းပါဘူးအပြားသခင်မပါရင်ပညာတတ်တာလည်းမကောင်းဘူးတုံးတာလည်းမကောင်းဘူးအခုလုံးကဝမ်းနေစရာနဲ့ပျက်စီးပြရတယ်ဒါကြောင့်ကျွန်တော်ကစနဲ့ပြားသခင်နဲ့စဘူးသတိမတော်ကဘူးလားကျွန်တော်စတင်ပြောရအောင်။ဒါပြညာသတိမကြနိုင်ပါလေ။အဲ့တော့တို့ကအရင်ဆုံးဒီမာနကတော့တို့ဖေတာတို့ကိုယ်ကိုလူတယ်။ question လူတယ်။လူရကိုယ်ရှိမတော်နေ။တောင်းပြတဲ့အခါမှာဟုတ်ပါတယ်။သူပညာကိုဘယ်လိုလုပ်ရမလဲ။ရှာပြရမယ်။စူးစမ်းရမယ်ဆိုတော့ဒါမှကျွန်တော်ပါပါတယ်။ဖြတ်တဲ့ဆက်တင်ပြီးတော့မှဖြစ်တယ်။အဲ့တော့ဉာဏ်ပညာဆိုတာဘာလဲဆိုတော့ကျွန်တော်ထပ်ပြီးတော့စဉ်းစားမိတယ်။ပညာရှိတာဘယ်လိုလူခေါ်တာလဲ။ဘယ်လိုလိုပညာရှိလို့ခေါ်လဲရေဒီယိုပညာရှင်ဆိုတာရေဒီယိုပြင်တတ်တယ်ဒါမှမဟုတ်လုပ်ရင်လုပ်တတ်တယ်ဟဲ့လား तू ဘယ်လိုသဘောတော်ရှိလဲအဂီတာပညာရှင်ဆိုတာအဂီတာပညာဘယ်ညာလေးထောက်လိုက်ဘယ်လိုအတန်ထွက်မလဲဟဲ့လားဘယ်တိုင်းနဲ့ဘယ်လိုတီးလိုက်ဘယ်လိုအတန်ထွက်နိုင်လဲဆိုတာသိတယ်သိုံများမကောက်ဘာလို့လဲတချင်းထဲမှာတကယ်ချတီးနိုင်တဲ့သူမှာဂီတာပညာရှင်ကတော့သူသိတယ် theory ကောင်းတယ်ဟဲ့လားဘယ်ညာမှာဘယ်လိုထွက်လိုက်ဘာလို့လဲကျွန်တော်လည်းတော်တော်များများဘယ်ညာမှာထွက်လိုက်တော့အဲ့ဒါထွက်လောက်တယ်ဆိုတော့ကျွန်တော်ခံမန်းရရဒါမှမဟုတ်တီးနိုင်လားဆိုတော့အဲ့တော့ဘယ်သူမှပညာရှင်လို့မပြောဘူးပညာရှင်ဆိုတာသဘောတဘောကိုသိပြီးတော့လက်တွေ့အဲ့အသုံးချတဲ့သူကိုပညာရှင်လို့ခေါ်တယ်။အဲ့ဒါတက်ပြောရအောင်ဒီမှာကြည့်ပါလားဒီဥမာတော်ကြည့်လိုက်ဒီဥမာကြည့်လိုက်ဂီတာတီးတဲ့ကိုပညာဆရာသင်ပေးတာဘယ်သူကလိုလိုနေနေတတ်ပါလဲ။ဒါကတော့ကျွန်တော်မမပါဘူးလေ့ကျင့်ဖို့လိုပါတယ်။ဒါပေမဲ့လေ့ရွယ်ကျင့်နေပြီးတော့တကယ်ဆရာမရှိရင်မတတ်ပါဘူး။နည်းစနစ်မကျဘူးပြောတာ။တော်တော့တက်မယ်တကယ်ပညာရှင်တွေမဖြစ်တော့လားအပျော်တန်းတော့ပဲဖြစ်ကောင်းဖြစ်လာနိုင်တယ်အဲ့တော့ကျွန်တော်ပြောချင်တာဒီကနေ့ဘုရားသခင်နဲ့တောင်းလျှောက်ရမယ်ဆိုတဲ့အခါမှာဘယ်လိုလဲဆိုဒီလောကကဘာမျိုးယူကသွားပန်းစင်းနေတော့ဘုရားသခင်ကပန်းစင်းတယ်ဒီနေရာမြေနေရာကိုခွဲရတာဖြစ်တယ်ဒီနေရာရှိဆွဲနေအားကဘလောက်တက်သမားဘလောက်တွေဖြစ်နေရမယ်ဆိုတာသူတက်မှတ်ထားတာဖြစ်တယ်ဒီဂျူနဲ့တဂျူဒီလောက်အကွာဝေးရှိရမယ်ဆိုသူတက်မှတ်ထားတာဖြစ်တယ်အဲ့တော့ဒါတွေကိုကျွန်တော်တို့ပြတ်တတ်နိုင်တာဘုရားသခင်ဖြစ်တယ်တကယ်သင်ပြီးနေတာဘုရားသခင်ဖြစ်တယ်အဲ့တော့စာသင်ခန်းလေးမှာလည်းဆရာမလေးစာသင်နေဆိုရင်ဗာနဲ့သင်လေ။အဲ့ဒါ projector ရဲ့ထိုးတယ်ဟလား။အဲ့ဒါအချက်တွေကြားပြီးသင်တယ်။ဒီနေ့ဖျားသခင်ကလည်းကျွန်တော်တို့ကဒီနေ့တောင်းခံပြီးသင်ပရောလိုချင်ပါလို့ပြောကျွန်တော်တို့စပြီးဗာနဲ့သင်ပြီးပြောတော့ပဝင်းချင်မှရှိသမျှအရာအားလုံးနဲ့ကျွန်တော်ဘီနာမိတ်ဆွေနဲ့ပြောတယ်။အဲ့ကျွန်တော်မိတ်ချာချင်းရှိဖို့လိုတာလည်းပြောတာ။အဲ့ဆရာဖြစ်ကြတာမကောင်းတာပြောတာ။အောက်ကလူပြောကကို့ဆရာလာလို့ရင်ဆရာ။ဒါဆရာကဘာသာပြောတယ်ဟလား။ပါရပါလေနှိမ့်ကြခြင်းရှိတဲ့ကောင်မှာဖျားသခင်တင်ပြတာလွတ်သွားတယ်။ကဲနဲ့ကျွန်တော်အပြင်ဒီအရလိုတင်တယ်ဆိုဒီအရလိုအပြင်ကျွန်တော်တင်ပေးတယ်ဒီကနေ့။ဘဝရဲ့ပြေတော့ကဒီယာတိဥဒ္ဓရပြင်ကျွန်တော်တင်ပေးတယ်။အဲ့ဒီအချိန်မှာငါကပညာလိုနေသေးတဲ့သူ။ဒါနဲ့ပညာရမယ်သူ။တကယ်ကျွန်တော်ကဟိုကိုကကိုအမောက်ထောင်ပြနေတာကိုများတယ်ကျွန်တော်။သူကလာပြေးကလည်းဆိုဟိုသူကလောက်ပြဆရာလောက်လိုက်ရင်ပညာရလိုက်ရမယ်ဆိုဘာတွေများလာလဲဆိုတော့ဖြောင်ပြောင်ခြင်းပြောက်တော့မကျေနပ်ခြင်းတွေကပုံများလာတယ်။ဘာဖြစ်လို့လဲဆိုတော့ကြောက်ရင်တည်းမှာအဲ့ဒီကိုကုံကိုတင်နေသေးတဲ့အရာရဲ့များတယ်။ရှောမောရမောသူတို့အကျိုးတွေရှိဖို့ကျွန်တော်ဉာဏ်ပညာလိုချင်ပါတယ်။ကျွန်တော်တို့ဒီနေ့ချရရဲ့ကြည့်ပညာမှာပညာလိုသေးတယ်။ဘယ်သူမှလောကမှာနေအားလုံးပညာဖျားသခင်တော့ဘုမတော်။တရားအကုန်လုံးကလေးလာကြရှိနေပါတယ်။ခဲ့တဲ့တင်ပေးပါကပ္ပမောင်ဆိုရတဲ့ပညာပါတော့ဒါကြောင့်ကျွန်တော်ပထမဆုံးပြတဲ့ပညာဗါလေလေးလာပတ်ဝန်းကျင်မှာရှိတဲ့သူတွေအားလုံးမင်းတို့သင်ပေးဖို့ငါလွတ်ပေးရတာသူတို့ပြောရင်အဲ့တော့ကျွန်တော်အခု
တော်ငါလာပြောကျွန်တော်တော့မသိဘူးရှိတယ်။ဟာပြတဲ့ငါဒီမှာဗာတင်လာငါတိရမမှုလာအကုန်လုံးငါတိတယ်ဗဒီကပြန်တရားောက်ကတမန်ကျန်တာလည်းကျွန်တော်ပုံတိရလို့ရှိသေးတယ်။ကျွန်တော်ပြောဒီလေးကလူတွေကမှတုတ်တုတ်ဖက်ပြီးတစ်ခေါက်လောက်ဖက်ပြီးတော့လေအဲ့ပိုင်းကိုကျွန်တော်တို့ပူကျွမ်းခြင်းပြီးနားလေသွားတာဖြစ်နိုင်တယ်။ကျွန်တော်ကဒီနားထောင်တက်တဲ့သဘောတရားရှိမှုလို့။အဲ့ဒါကြောင့်ရှင်ရာကောက်ကလည်းဒီညာအကြောင်းမပြောခင်မှာသူအရင်ဆုံးပြောရတယ်။အဲ့ပြောလေခတ်သိန်းတော့သူတို့ဒီနားချခြင်းကစကားပြောခြင်းက၎င်းအမျက်ထွက်ခြင်းက၎င်းပညာလေးတော့ဒီတုတ်တန်ကြာသင်ရှင်းပါလေကျွန်တော်ဖတ်တဲ့ကောင်ပညာကိုပုံကိုတရားနဲ့ပေါ်ပြရတယ်ပြောရတာကလည်းပညာစကားပရမန်ဘာသာပြောလို့နားထောင်ကြဆိုပြီးတော့ဆက်ပြောတော့ဒီနေ့ပထမအုပ်ချက်နဲ့ပြောတာညာကျွန်တော်တောင်းခံပြီးသွားတဲ့သူကစာပြမျော်လေးပြီးနားထောင်ပါဘသူတွေဆရာဘုရားရှင်ကဘလို့တင်တော့မလဲပြောပြစီရအဲ့ဒီချိန်မှာကျွန်တော်တို့ဘာသာကကျွန်တော်တို့အယံဒုက္ခပြနေတယ်အင်းချာတယ်တော့ဘယ်လိုပြနေအောင်စဉ်းစားရအောင်မွေးဘူးရှာတတ်ကြလို့အင်းတော့ရှာရအောင်တော့တောင်းပြီးသွားရတော့တော့တကယ်တောင်းပွဲလို့ပြောလိမ့်မယ်တချို့တွေဆရာလေးကိုတော့တကယ်လို့ဒီမှာတောင်းပြီးသွားရင်မရလိုက်ပါနဲ့နေတဲ့ဆက်တောင်းပါဒါကဘောဆုံးမိုက်တက်တယ်လည်းရှိတယ်။ဆရာမဒီပညာကိုကျွန်တော်ရကျင်တယ်ဆိုတော့ဆက်တောင်းတာတောင်းရတဲ့ခါကျညော်လေးနေနေတယ်ကြည့်နေ။ဘယ်နေမှာပြန်စောဘလို့တုံးတင်လဲ။ဒါလို့ဘလို့ပြန်ပြီးတုံးချမယ်။အဲ့တော့ကျွန်တော်နောက်ဆုံးဥပမာလေးတစ်ခုနဲ့ဆက်ကြည့်နေ။အဲ့တော့ကျွန်တော်အားလုံးသိရတဲ့တန်ရီလာအကြောင်းသိရတယ်။တန်ရီလာကသူ့ဉာဏ်ပညာအားဖြင့်ရှင်ပင်အဆက်ဆက်မှာဘာလို့ကိုရခဲ့လဲဆိုတော့ကြံပေးရရှိဘူးတကယ်တက်ရှိအမှတ်ဒီပုံစံမျိုးနဲ့မျိုးဝင်ရတယ်အသူပြောတဲ့စကားလေးကျွန်တော်ပြောနေတယ်တန်ရီလခန်းကြီးနှစ်ငွေ30ကိုပြည်လဲဆိုတော့တန်ရီလခန်းကြီးနှစ်ငွေ30ဤနဲ့နေသောအရာကူကတဲ့အခြားသောတတဝအပေါင်းတို့ထက်အကျွန်ုပ်သာ၍ပညာရှိသောကြောင့်အကျွန်ုပ်ကတရားသဖြင့်ဖွင့်ပြတော်မူသည်မဟုတ်ပါတဲ့ကျွန်တော်တန်ရီလနည်းနည်းပြန်ရှိရမှာလို့လူတွေသိတယ်ဘာလို့သူပြရလဲဆိုတော့သူများကကျွန်တော်တာလို့ဟုတ်ပါဘူးဘသူတည်းမှာကျွန်တော်တာပြီးထူးနေတဲ့ပုံကိုဖြစ်လို့စူပါမန်ဖြစ်လို့ပြရမို့ဘာကြီးလဲပြောချင်တာကျွန်တော်ဒိုင်ရာကကျွန်တော်တို့လူလူပဲပြားစရုံကြည့်တဲ့ဒီမှာရှိနေတဲ့လူတွေလိုပဲဒိုင်ရာပြောရင်သူကသူလည်းဝန်ခံတယ်အတမကျွန်တော်မှာပေါ်ကြတယ်ကျွန်တော်တို့လိုလူပဲဘာမှပုံကြီးမထူးကြောက်ဘူးကိုရဒီစင်ကြလုံးတော်ရဲ့အထင်ကိုနားလည်မိအကြောင်းထိုအနက်ကိုသာအကျွန်ုပ်ကပြန်လျှောက်တာစိတ်တော်ငါသာဖျားသခင်ဖွင့်ပြတော်မူဒီညာပညာဘာလို့ရလဲဆိုတော့ဖျားသခင်ဖွင့်ပြခြင်းအောင်ရတာပညာဆိုတာတကယ်တော့ဒါပါပဲတော့ဖွင့်ပြရင်တွေ့ရတာဒါတဲ့ information ပေးတာဒါကြောင့်တန်ရီလာပြောကျွန်တော်ဘယ်သူမှပုံပြီးတော့လည်းမသားလုံးမအောင်ကြည့်လို့ဒါပေမဲ့ဖျားသခင်ရဲ့အဲ့လိုအဆက်အသွယ်ရှိတဲ့ခါမှာဖျားသခင်ဖွင့်ပြခြင်းကို तू ခံယူတဲ့အခါမှာသူရဲ့ပညာကကမ္ဘာအဆက်ဆက်ပတ်တန်းတင်ညာဖြစ်နေသေးတယ်။ပြီးရင်ဒီကနေ့ရှင်ဘီရင်30 50နေပေါင်းသူအသက်ရှင်နေတာကဟာပဲလို့သူနန်းတော်ထဲမှာသူကတကယ်ဉာဏ်ပညာနဲ့ပြသခင်ကကောင်းကြီးပေးတယ်။ကျွန်တော်သတိရပါတယ်တန်ကြီးလားပြန်ကျွန်တော်ပြောပါဦး။အဲ့တန်ကြီးလားကိုရှင်ဘီကတော်တော်ပွေးတယ်ဒီဘက်ကနေသား။နော်အိမ်မက်မက်တယ်မက်ပြီးတော့အိမ်မက်လည်းမပြောဘူးနှက်ဝင်လိုက်တယ်အနှက်ပွင့်တယ်ဟာဘာဘာဘာနှက်ပွင့်ရမှာလဲအားလုံးဝိုင်းပြတယ်ကိုတော့အိမ်မက်ပြောပြလေမပြောဘူးလေငါပြောပြတော့မှမင်းတို့ရှောက်လုံးချံပြီးတင်ပါဘူးလုံးပါဘူးဟုတ်လဲဟုတ်တာလားကျွန်တော်အိမ်မက်ပြောတယ်ကျွန်တော်မျိုးမျိုးလိုက်ထွက်ပါပါနည်းပဲအဲဒါကဟိုဟာကြီးနဲ့ဒီဟာဒီဟာမပြောဘူးနေဘက်ကနေသာလုံးဝလုံးဝနှိဝအဲ့ဒါရဲ့အရာတော်မှဒိုင်လာအဲ့ဒါကြောင့်အကုန်လုံးတက်မယ်လေကျွန်တော်ဒိုင်လာဘာလုပ်လဲတက်တယ်အနှက်ပွင့်ချံလိုက်ဖက်လာဆိုတော့ပြေးပြီးတခါလဲဆိုတော့ကဲသူစာရက်မေးချက်တော့ဘာလဲကွယ်ကဲလာတော့ဆူတော့မယ်ဒီကိစ္စပြားလေးပေါ်ပြမှာတိမှာတက်တဲ့နဲ့တခါတူတော့ပြီးတော့ကိုရရှင် तू ဘာလဲဒါရီဘာလဲလဲ तू အိမ်မက်ကအဲ့ဒါနဲ့တိပြဘာလဲလဲ तू ဝင်မေးလိုက်တဲ့အချိန်မှာပြားသခင်နဲ့ဆက်သွယ်ရှိတဲ့အခါမှာဒီကကျွန်တော်ကလူဖြစ်ခြင်းမဟုတ်ဘူးပတ်ဝန်းကျင်ပြားသခင်ဖန်ဆင်းတာတွေကပြားသခင်ကျွန်တော်ပြပြကျွန်တော်သိနေတာပေါ့အဲ့ဒါအသက်မရှိဘူးလားတက်ရှင်ကျွန်တော်လည်းလူမရှိဘူးလားကျွန်တော်လည်းလူရှိတယ်အ तू ပြပြရင်တော့ကျွန်တော်သိနေတာပေါ့ကျွန်တော်ဘယ်နှယောက်သိရင်လဲတကယ်ဘယ်နှယောက်သိရင်စိတ်နဲ့တောင်းလဲတိုင်းနဲ့ဘယ်လိုတိုင်းနဲ့တော့ဘာမှမဟုတ်ဘူးဆိုတော့ဒါကတည်းကဖွင့်ပြတယ်။ရောက်စီတိုင်းပြန်ပြန်အဲ့လိုဖွင့်ပြတယ်ကျွန်တော်ရှိနေစေ။အတောင်တော်ကလူတွေကြည့်လိုက်အကုန်လုံးသူတို့သိနေပါလား။ဟဲ့ပညာရှိနေပါလားပညာရှိတာ။ပြားတဲ့ကဘောပြန်ကြတာလည်းကောင်းပါတို့သိရမယ့်ကိစ္စတွေအားလုံးသိနေတယ်။
အဲ့ဒီအတွက်ယုံကြည်ခြင်းနဲ့တောင်းပန်ကြောင်ပြေးနေတော့တယ်တို့မပြတ်တမ်းဆက်ပြီးတောင်းရအောင်အခုတောင်းပြရဆိုဆက်ပြီးမျှော်လင့်ရအောင်ဘုရားကျွန်တော်ပြုစုတယ်ကျောင်းဆရာဖျားပြန်တာ၍ဉာဏ်ပညာပြေးပါစေအာမင်